သခင်ရဲ့ပေါ်ပြချက်အစ်စ်ကိုကျွန်တော်ရရှိလို့ဒီနှုတ်ကပတ်တော်ဝင်ငါဖို့ရန်အတွက်ကျွန်တော်တအားစိတ်လို့ရှာလက်ရှိပါတယ်အဲ့ဒါက Genesis ကဘာဝကျမ်းအခန်းကြီး22အငယ်1က24နည်းနည်းရှိတယ်ကျွန်တော်ဖတ်ပါမယ်နော်ကဘာဝကျမ်းအခန်းကြီး22အငယ်1က24ဖြစ်ပါတယ်ထို့နောက်မှဖယားသခင်သည်အာဗြဟံကိုစုံစမ်းခြင်းငါအာဗြဟံဟုတ်ခေါ်တော်မူ၍အာဗြဟံကအကျွန်ုပ်ရှိပါ၏ဟုလျှောက်လျင်တင်းသည်အလွန်ချစ်တော်တယောက်သေးတော်ตาอีเซกูอยู่ล้วยมอระปีดุตวาลองาปะละตันดอตองบอมาตุโกมีชุยายิปิ่วล้วยปูซอลอหุไม่ดอมูอีอับราฮัมดีนันเนซอซอถะล้วยมีโกกองซีตีนเปเลนมิมิตาอีเซงเนเงตาเนยอกกูขอล้วยมีสุเสียทิ้งโกควဲบีมาဖယားသခင်မိန်တော်မူသောအရတ်တုတ်ထသွားလီဤသုံးရမြောက်သောနေ့၌မျောချည်၍ထိုအရတ်ကိုအဝေးကမြင်လျင်ငယ်သားနှယောက်တို့အားတင်တို့သည်ဤအရတ်၌မြင်းနှင့်အတူနေရစ်ကြလော့ငါသည်သားနှင့်အတူထိုအရတ်တုတ်သွား၍ကိုးကွယ်ခြင်းကိုပြုအံ့နောက်ကနေကိုးကွယ်ခြင်းကိုပြုအံ့လိုက်ဆိုပေးကြပါကိုးကွယ်ခြင်းကိုပြုအံ့နောက်တစ်ခါသူအမှုဘေးမှာတင်တို့စီတို့ပြန်လာအောင်မေဟုတ်ဆိုလေ၏သူအခါယေရှုဇီယာထင်းကိုယူ၍ตาအီးဇက်အပေါ်မှာတင်ပြီးလျင်မိနဲ့ဓာတ်ကိုမိမိလက်၌ကင်လျက်နှစ်ယောက်အတူသွားကြ၏သွားကြစဉ်တွင်အီးဇက်သည်အဘအာဗြဟံကိုအဘဟုတ်ခေါ်လျင်ငါသားငါရှိ၏ဟုအာဗြဟံထူလေ၏အီးဇက်ကလည်းမိပါ၏ထင်းလဲပါ၏ယေရှုဇယဖို့တိုးတငယ်သည်အပေမှာရှိသနီးဟုမေးလျင်အာဗြဟံကငါသားယေရှုဇယဖို့တိုးတငယ်ကိုဖျားသခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်နောက်ကနေလိုက်ဆိုပေးကြပါဖျားသခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုတ်စူလီထူတို့နှစ်ယောက်အတူသွား၍ဖျားသခင်မိန်တော်မူသောအရတ်တို့ရောက်သောအခါအာဗြဟံသည်ဇစ်ဘလင်ကိုတည်၍ထင်းကိုခင်းသေးလျင်တာအီးဇက်ကိုခြေနောင်၍ဇစ်ဘလင်ပေါ်ထင်းပေါ်မှာတင်ထား၏မိမိလက်ကိုဆန့်၍တာကိုတတ်ချင်းငါဓာကိုကန်ယူလေ၏သူအခါဖျားသခင်ရဖျားဤကောင်းကင်တမန်ကအာဗြဟံအာဗြဟံဟုတ်ကောင်းကင်ပေါ်ကခေါ်လီအာဗြဟံကအကျွန်ုပ်ရှိပါသည်ဟုလျှောက်လင်ထိုလူလင်ကိုမထိမခိုက်နဲ့အလျင်မပြုတ်နဲ့တင်းသည်ဖျားသခင်ကိုကြောက်ရွံ့သည်ဟုယခုငါသိ၏အကြောင်းမူကားတင်းဤသားတင်း၌တယောက်သေးတော်သားကိုငါတောင်း၍တင်းသည်ငါကိုမငင်းဟုမိန်တော်မူ၏ထိုအခါအာဗြဟံသည်မျိုးကြည့်၍မိမိနောက်မှခြုံပုံ၌ဂျုံငိလျက်ရှိသောတိုးကိုမြင်လေ၏ထိုတိုးကိုတွား၍ယူပေးလျင်မိမိသားကိုစားမိဆူရာရစ်ပြု၍ပူဇော်လေ၏ထိုအရက်ကိုဂျဟိုဗာဂျီရဲဟုအာဗြဟံတမုတ်လေ၏သူနေသူတောင်ပေါ်မှာထာဝရဘုရားပြင်ဆင်တော်မူမည်ဟုယနေ့တိုင်အောင်ဆိုလျက်ရှိ၏ဖတ်တော်ရဲ့နှုတ်ကပတ်တော်အားဖြင့်တယောက်စီတယောက်စီတိုင်းကိုဘုရားဆက်ထိုးကောင်းကြီးချပေးပါစေဇက်လန်အားလုံးကကျွန်တော်တို့ငငယ်ဘဝကလေးကနေကြားနာပြီးသားတိပြီးသားအရာလေးဖြစ်ပါတယ်ဘုရားသခင်ကအာဗြဟံကိုဂတိပေးပြီးမှသူတို့ဥပီးနောက်ပိုင်းမှာနော်မြုံနဲ့သူ့ရဲ့ဇနီးတွေကနေသားယောက်ျားလေးကိုမွေးဖွားခွင့်ကိုပေးတယ်။အဲ့ဒီသားကိုမီးရှို့ပူဇော်ဖို့ရန်ဘုရားသခင်ကခေါ်တဲ့အကြောင်းအရာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ခေါင်းစဉ်တစ်ခုအနေနဲ့ကျွန်တော်တတ်မယ်ဆိုရင်ကျွန်တော်တို့ဒီနေ့ဘုရားပေးထားတဲ့ခေါင်းစဉ်ကကိုးကွယ်ခြင်းအဖြစ်ဘုရားသခင်၏အဆုံးစမ်းစစ်ဆေးခြင်းကိုးကွယ်ခြင်းအဖြစ်ဘုရားသခင်ကဤသူကငါ့ကိုဘယ်လောက်ချစ်တယ်လဲဆိုတာကကိုယ်ွယ်ချင်းအားဖြင့်သားသမီးများကိုစစ်ကြောစုံစမ်းတယ်ဆိုတာအဲ့ဒီကောင်းစင်လေးအားဖြင့်ကျွန်တော်ဒီနေ့အနည်းငယ်ခွန်အားပေးသွားလို့ချင်းဖြစ်ပါတယ်ကျွန်တော်တို့ဒီကဘာ
ကိုကြည့်မယ်ဆိုရင်ကဘာဆိုရင်တအားကျဲပြန်လို့နေနော်ကျွန်တော်တို့မြန်မာပြည်ကျွန်တော်တို့မူးကုတ်မြို့ကိုကြည့်မယ်ဆိုရင်အစိုးရအနေနဲ့တတ်မှတ်ထားတဲ့ဘာသာကြီးက၄ပါးလောက်ရှိရနော်ဟိန္ဒူဘာသာမွတ်စလင်ဘာသာဗုဒ္ဓဘာသာခရစ်ယာန်ဘာသာကမြန်မာနိုင်ငံမှာအကြီးဘာသာ၄ပါးအနေနဲ့တတ်မှတ်လက်ရှိတယ်ဘယ်ဘာသာမစုကျွန်တော်တို့လိလာကြည့်မယ်ဆိုလို့ရှိရင်ကိုယ်ကိုယ်ချင်းမပါတဲ့နော်ပူဇော်ချင်းမပါတဲ့ဘာသာဆိုတာလုံးဝကိုမရှိဘူးရှိကိုမရှိနိုင်ဘူးဘာသာရှိပြီဆိုရင်ကိုယ်ကိုယ်မှုရှိနေတာဖြစ်တယ်ကိုယ်ကိုယ်မှုမရှိဘူးဆိုရင်ဘာသာဆိုတာဖြစ်ပေါ်လာနိုင်စရာအကြောင်းမရှိဘူးပြောချင်တာကဘာသာနဲ့ပတ်သက်လာလို့ရှင်ဘာသာတရားရဲ့အနစ်တာရကိုကျွန်တော်တို့ထပ်ပြီးမှနိုင်ထုတ်ပြီးမှပြောမယ်ဆိုရင်ကိုကိုယ်ချင်းဖြစ်တယ်ခမားကမိတ်ဆွေအနေနဲ့ခရိယန်ဘာသာဖြစ်တယ်ခရိယန်ဘာသာတဲမှာနာမည်ပါယုံနဲ့ကျွန်တော်တို့ကဇက်လန်းကမပြီးဘူးကိုကိုယ်ချင်းပါတာဖြစ်တယ်မကိုကိုယ်ပဲနဲ့ခရိယန်လို့ကျွန်တော်တို့သတ်မှတ်လို့ကိုမရတာဖြစ်တယ်ပြောချင်တာကကျွန်တော်တို့ဘာသာတရားနဲ့ပတ်သက်လာလို့ရှိရင်ကိုကိုယ်ချင်းပူဇော်ချင်းအစီစမဲပါအဲ့ဒါမပါဘဲနဲ့ဘာသာဆိုတာလုံးဝလုံးဝဒီကဘာမှမရှိဘူး။ဒါကြောင့်ကျွန်တော်တို့ဒီနေ့ဖယားသခင်ကလည်းသူ့ရဲ့ဘာသာဝင်ဖြစ်တဲ့ခရိယန်ယုံကြည်သူများအားလုံးဒီနေ့ကျွန်တော်အပါဝင်ကိုးကွယ်ခြင်းအားဖြင့်ကျွန်တော်ရဲ့ယုံကြည်ချက်အမဲစစ်ဆေးတဲ့ဖယားသခင်ဖြစ်တယ်။ဟာလေလုယာ။ဖယားသခင်ကကျွန်တော်တို့ကိုကျွန်တော်ရဲ့ယုံကြည်ခြင်းကျွန်တော်ခရိယံအတ္တတာကိုလာရှိတဲ့အခါမှာဟိုကောင်းမလေးလဲလာရှိမှာမဟုတ်ဘူး။အော်ဟိုငွေအထုတ်ကြီးနဲ့ပထမဆုံးမလာဘူး။တကယ်တမ်းကျတော့ကိုယ်ကိုယ်ချင်းအားဖြင့်သာဘုရားသခင်ကသူ့ရဲ့လူများကိုစစ်ကြောစစ်စစ်ချင်းကိုပြီးတယ်ဆိုတာကျွန်တော်အနေနဲ့ခေါင်းစဉ်တတ်လို့ချင်းဖြစ်ပါတယ်။အာဗြဟံရဲ့အတ္တတာကိုကျွန်တော်တို့ကြည့်တဲ့အခါမှာဘုရားသခင်ကသုံးကြီးကြီးမားမားစုံစမ်းခြင်းပေါ့နော်စမ်းသခြင်းသုံးခုလောက်ရှိတယ်နံပါတ်1မှာတော့သူ့ရဲ့လူမျိုးဆွေမျိုးအတိုင်းဝိုင်းတဲ့ကနေသူနေတဲ့နေသိနေထိုင်တဲ့အနီသားကျသွားတဲ့သူ့ရဲ့တိုင်းနိုင်ငံကိုစုံခွာပြီးမှထွက်သွားဖို့ရန်နော်ဒါဒီအားလုံးကိုထားခဲ့ပြီးမှထွက်သွားဖို့ရန်ဖယားသခင်ပြလက်တန်းတော်ပြီကိုသွားဖို့ရန်နံပါတ်1စစ်ကြောပြီးမှဘုရားသခင်သူ့ကိုခေါ်ဖိတ်တာကျွန်တော်တို့သိရှိရတယ်ဒုတိယစစ်စစ်ချင်းကဘာလဲဆိုတော့ဘုရားသခင်သူ့ကိုဂတိပေးထားတယ်ဂတိမြောက်များစွာပေးတော်ညာလဲလုံးဝပြီးဆုံးခြင်းမရှိဘဲနဲ့အနှစ်25နှစ်ပတ်လုံးယုံကြည်ခြင်းနဲ့ဆောင်းမြောင်းစိတ်စီစီနဲ့ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းဖို့ရန်စုံစမ်းစစ်ဆေးခဲ့တယ်အမြင့်မားဆုံးစုံစမ်းနောက်စစ်ချင်းနံပါတ်3ကတော့သူရဲ့သားအိဇက်အားဖြင့်အိဇက်နဲ့ဖယားကိုပြန်လဲမိရှုပူဇော်ဖို့ရန်သူရဲ့ယုံကြည်ခြင်းကိုဖယားသခင်ကနောက်ဆုံးအနေနဲ့စီစစ်တာကျွန်တော်တို့သိရှိရတယ်နော်စီစစ်ချင်းခန္ဓာခန္ဓာကံတိုင်းကယာထိုးတက်ဖို့ဖြစ်တယ် Praise the Lord ကျွန်တော်တို့ကကြောင်းတက်တယ်ဆိုရင်စာမီးပွဲမဖီဘဲနဲ့စာမီးပွဲမရှိဘဲနဲ့အတန်းတက်တယ်ဆိုတာမရှိဘူးအကယ်၍ရှိခဲ့တယ်ဆိုရင်အတန်းတက်တဲ့လူကလည်းဂုံယူမှာမဟုတ်ဘူးတံပိုးထားမှလည်းမဟုတ်ဘူးတံပိုးလည်းရှိတာမဟုတ်ဘူးဒါကြောင့်စီစစ်ချင်းရောက်တိုင်းရောက်တိုင်းဖရာသခင်ကဝိညာဉ် level တစ်ခုကိုမျက်မှားစေခြင်းတဲ့အရာလည်းဖြစ်ပါတယ်ဆိုတာကျွန်တော် introduction အနေနဲ့ပြောပြခြင်းဖြစ်ပါတယ်ဟုတ်ပြီဒီနေရာမှာဖရာသခင်ကအာဗြဟံရဲ့ယုံကြည်ခြင်းကိုစမ်းစစ်တော်အားဖြင့်သူ့သားနဲ့မိုရမိုရီယာလို့ခေါ်တယ်နော်မိုရီယာတောင်ကိုခေါ်သွားတာဖြစ်တယ်မိုရီယာတောင်ကိုကျွန်တော်တို့ကျွန်တော် Google ကနေတွားပြီးမှပြန်ကြည့်တဲ့အခါမှာမော်ဂျီရာဆိုတဲ့မိန်းကလေးနာမည်တယောက်ကနေဆင်းသက်လာပြီးမှနောက်ပိုင်းမှာမော်ရီယာဆိုပြီးမှနာမည်ပေးထားခြင်းဖြစ်တယ်တဲ့အဲမင်းကလေးနာမည်ဆိုတဲ့အခါမှာအဲစိတ်ထဲမှာတမျိုးတော့မရှိကြပါနဲ့နော်ကျွန်တော်တို့ကိုယ့်ရဲ့နိုင်ငံကိုပြောမယ်ဆိုရင်အမိနိုင်ငံလို့ကျွန်တော်တို့ပြောတာပဲနော်မင်းကလေးအမိခင်ကိုကိုယ့်ရဲ့
ဘာသာစကားဆိုမိခင်ဘာသာစကားအဲမိန်းကလေးနာမည်တယောက်ရဲ့နာမည်ကနေစင်းသက်လာတဲ့အာမိုရီယာဖြစ်တယ်မိုရီယာကဟီဘရူစာထဲမှာစီးအကြဆုံးဟီဘရူစာထဲမှာအဘိဓမ္မာတဲ့ကိုပြန်ကြည့်တဲ့အခါမှာအဲအဲ့ဒီနေရာမှာမိုရီယာဆိုတာကယူယူလေးပဲဖြစ်တယ်တောင်ကုန်းလို့အတိတ်ပဲရှိတာဖြစ်တယ်အဲ့ဒီမော်ရီယာပြည်မှာရှိတဲ့ပုပ်ကူများနေနေထိုင်ကြတော့ပုပ်ကူများဟာဆိုလို့အာဖျားအသက်ရှင်တဲ့ဖျားကိုကူကွယ်တဲ့လူမဟုတ်ဘူးမော်ရဖျားမော်လို့မော်ရော့ဖျားမော်လို့ဖျားကိုကူကွယ်တော့သူများဖြစ်တယ်အဲ့ဒီမော်ရီယာတောင်ဟာသူတို့ရဲ့ဒင်ကြိုက်တစ်ခုလည်းဖြစ်တယ်အဲ့ဒီမှာအယူဆဦးကောမြောက်များစွာရှိတယ်တဲ့ပြီးလို့ရှိရင်ဘာဖြစ်လို့လဲဆိုတော့သူတို့ကမော်ရကိုနတ်ဖျားကိုကိုးကွယ်တဲ့အခါသူတို့ရဲ့ရင်သွေးသားသမီးအရှင်လက်လက်နဲ့မိရှုပြီးမှပူဇော်ကြတာဖြစ်တယ်။အဲ့ဒီပူဇော်တဲ့နေရာတခါတည်းတင်းကြိုက်ဖြစ်နေတာ။အဲ့ဒီနေရာမှာဖျားသခင်ကအာဗြဟံခေါ်ပြီးမှသူ့သားကိုပူဇော်ဖို့ရန်ခေါ်ဖိတ်ထားတာဖြစ်တယ်။ဖျားသခင်ကအိဇက်ကိုသီစီခြင်းလို့ခေါ်တာမဟုတ်ဘူး။အဖေရဲ့နှလုံးတော်ကိုစမ်းစစ်တော်အဖြစ်ကျွန်တော်တို့ဖတ်တဲ့အာကျမ်းစာထဲမှာပါစုံစမ်းခြင်းအပြင်နော်အာစမ်းသတ်တော်အပြင်ခေါ်ထားတာဖြစ်တယ်အဲ့ဒီနောက်ပိုင်းမှာမောရှိခက်ရောက်တဲ့အခါမှာဘုရားသခင်ကအဲ့ဒီမောရဘုရားကိုအရှင်လက်လက်မြည်စုလူနဲ့ဘုရားကိုပူဇော်ခြင်းကိုကိုယ်ကျွန်းလုံးဝတားမပြီးမှလုံးဝဘုရားသခင်မကြိုက်ဘူးဆိုတာကျမ်းစာထဲမှာလည်းအသစ်စက်တစ်ဆင့်ပေးတစ်ဆင့်ကျွန်တော်တို့လေ့လာလို့ရပါတယ်ဒါကြောင့်ကျွန်တော်တို့အသက်တာမှာအဲ့ဒီမောရနဲ့တောင်းနဲ့နော်အင်္ဂလိပ်လိုမော်ရီယာလို့ခေါ်တယ်နော်မော်ရီယာတောင်နဲ့တောင်၌အာဗြဟံရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာဖျားသခင်သူ့ကိုခေါ်တဲ့အခါမှာခုနကကျွန်တော်တို့ကျန်စာပါတယ်နည်းနည်းဆော့ဆော့ထားတယ်တဲ့ဒါလေးကကျွန်တော်အတွက်တကယ် meaningful powerful တကူပါတဲ့စကားလုံးလေးဖြစ်တယ်သူ့သားကိုတပ်ပြီးမှသူ့သားနဲ့မီးရှုပြီးမှပူဇော်ဖို့ရဘုရားသခင်ကခေါ်တဲ့အခါမှာသားစိတ်လှုပ်ရှားစွာလူလူလားလားနဲ့နော်ရဲ့ရဲ့ရောရောနဲ့သူ့သားနဲ့ပူဇော်ဖို့ရတော့မနဲ့တော်မှအဲ့လှုပ်တော်မရဘူးစောစောထားပြီးမှထင်းဒီခွဲအားလုံးသူကိုယ်တိုင်ကစီစဉ်ပြီးမှလှုပ်ရှားနေတာကျွန်တော်တို့တွေ့ရှိရတယ်ဒါကြောင့်ကျွန်တော်တို့အာဗြဟံကသူ့သားနဲ့မီးရှုပူဇော်ဖို့ရန်သားစိတ်လှုပ်ရှားတဲ့ယုံကြည်သူတယောက်ဖြစ်တယ်။ဘာဖြစ်လို့သူ့သားကိုဖျားသခင်ကခေါ်တယ်လဲ။တနည်းအားဖြင့်သားနဲ့ဘာဖြစ်လို့ပူဇော်ခိုင်းတယ်လဲ။ဖြစ်နေတဲ့အချက်နှစ်ချက်ရှိတယ်။ဖျားသခင်ကအာဗြဟံကိုအသက်တရာပြီမှာပဲခလေးတွေရင်သွေးလေးတွေရတော့ဟာဝမ်းသာလို့နော်။ချစ်လို့မဆုံးဖြစ်နေတယ်။ဖျားသခင်ကအာဗြဟံကငါထက်သားကိုပိုစိတ်ဝင်စားနေပြီလားငါထက်သားကိုပိုချစ်နေသလားသားနဲ့ဖျားကိုဒီနေရာမှာရွေးခိုင်းသွားတာဖြစ်တယ်နော်အာဒုတိယချက်ကငါရဲ့ဂတိတော်သားကိုလည်းပြီးပြီးကြံတဲ့ဂတိတော်အားလုံးကိုလည်းပြီးဆုံးလာနိုင်ဖို့အတွက်ငါဆိုတဲ့ထာဝရဖျားကိုသာပဲမျော်လင့်သလားตาบัวนี่เหมี่ยวเล่นตระเบ้เบ้อนายเบ้เป็กก็นี่ลามั้ยสุดาตู้มาเหมี่ยวเล่นเฉ็ดยงจิเฉ็ดกันเบ้มาท้าตะเลยดีนะเฉ็ดกูซันสิซันตะบุยันพยาธิคันกาโกกวยชินอาภิฮาเลลูยาดินี่จนเราပြောได้ดีกาเจน้าดอมิบ่เนาะโกกวยชินอาภิอับราฮัมเยสိတ်กูส่งซันสิซีนี่ตะโลจนเรายงจิตูเมียนี่เซนเนอะเมียဖျားရှင်ကကျွန်တော်တို့ကိုးကွယ်ခြင်းနဲ့ကျွန်တော်တို့ကိုကျွန်တော်တို့ရဲ့ခရိယာအသက်တာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုအမြဲစစ်ဆေးနေတယ်ဆိုတာနံပါတ်1အနေနဲ့ကျွန်တော်တို့ကိုပြန်လည်သုံးသပ်ဖို့ရန်ကျွန်တော်ခွန်အားပေးလို့ခြင်းဖြစ်ပါတယ်နံပါတ်1အချက်ကဖျားသခင်ကကျွန်တော်တို့ဒီလေယခုခရိယာများအားလုံးဒီလေဤသူကငါရဲ့တပည့်အစ်စ်အမဟုတ်သလားငါကိုတကယ်ယုံကြည်ရဲ့လားငါနောက်ကိုတကယ်လိုက်သလားမလိုက်ဘူးလားဆိုတာကိုးကွယ်ခြင်းအားဖြင့်ဟာလေလုယာကျွန်တော်ကိုဖျားရှင်ကစစ်စည်းနေတယ်ခမရတော့အားလုံးကိုလည်း
စစ်စည်းနေတယ်ဆိုတာကျွန်တော်တို့လုံးဝမမိကြီးမမိပဲနဲ့ကျွန်တော်တို့အဲသူအရာလေးကိုနံပါတ်1အနေနဲ့ကျွန်တော်တို့စိတ်ထဲမှာအာနေရာပေးဖို့ရန်ကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်ဒုတိယအနေနဲ့မိုရယာတောင်၌ဒါဝိရဲ့အသက်တာကိုဆက်ကြည့်အောင်ဒါဝိဟာသူចောင်းသားသူထိန်သူចောင်းသားဘဝကနေဘုရားသခင်ကချီးမြှောက်ပြီးမှနန်းတော်ထိထိုက်ခွင့်ရတဲ့အာမင်းကြီးတပါဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့နိုင်ငံတဖြည်းဖြည်းခိုက်ခတ်လာတဲ့ကြီးပြင်းလာတဲ့သူမာမာနာကရုကရုမာမာနာမတိလိုက်တဲ့အချိန်မှာမာမာနာတက်လာတယ်တက်လာပြီးမှသူနှုတ်မင်းအနေနဲ့ဟဲချလိုက်တယ်ဣသရီလအမျိုးတန်းညာတော်လကောင်းယူဒလူဒီအားလုံးတကောင်စရင်ကောက်ရစ်တဲ့စစ်တိုင်နိုင်မဲ့ဩခွန်အားရှိတဲ့ယောက်ျားဘယ်နှယောက်ရှိတယ်လဲအဲမင်းကလေးဘယ်နှယောက်ရှိတယ်လဲဩစရင်ကောက်ခိုင်းတယ်အဲ့ဒါကိုဖျားသခင်ကဒီကောင်ကတော့ကွာငါကိုမခိုလုံတော့ဘဲနဲ့ဣသရီလလူမျိုးတတ်သားဘယ်နှယောက်ရှိတယ်လဲယူဒလူမျိုး၌အဲခိုလူမျိုး၌ဒီလူမျိုး၌အဲ့ဒါနဲ့သူကမာမာနာတက်နေပြီဆိုတော့ဖယားတက်ကလုံးဝသူလှုပ်ဆောင်တဲ့အရာကိုလုံးဝမနစ်သက်ဘူးမကြိုက်ဘူးဖယားသခင်က prophet တပါးကိုရှီလို့ပြီးမှသူ့ကိုဆုံးမဖို့ရန်ရောက်ရှိလာတယ်ဒါဝိဖယားသခင်ကသူ့ကိုစကားပြောနေပြီတင်မှားတယ်တင်လို့ရအားလုံးကိုဖယားသခင်လုံးဝမကြိုက်ဘူးဖယားသခင်တန်ခတ်ဖို့ရန်ဆုံးဖြတ်ပြီးသား3မျိုးရွေးခိုင်းတယ်နံပါတ်1 3နှစ်လုံးလုံးတင်းရဲ့တိုင်းနိုင်ငံမှာအစာငတ်ခေါင်းပါခြင်းရောက်ရှိလာမယ်အဲ့ဒါမကြိုက်ဘူးဆိုရင်3လလုံးလုံးတင်းတစ်ချိန်လုံးနေနေတဲ့ဖျားမရှိတဲ့အရေးပြားလေးချင်းမခံတဲ့ဆိုပြီးမှအမြဲတမ်းတိုက်နေတဲ့တင်းရဲ့ရန်သူများရှိမှစစ်ပေးရှောင်းအနေနဲ့3လလုံးလုံးထွက်ပေးရမယ်ဂျီလူဆရမလက်ဆုံးခွာရမယ်။နန်းတော်မှာလည်းနေရောမှာစိတ်တမ်းမှာစစ်ပီးဒုက္ခအာစစ်ပီးအနေနဲ့เนาะ၃လလုံးလုံးသွားရမယ်။ဒါမှမဟုတ်ဘူးဆိုရင်၃ရက်ကာလနာယောဂနဲ့တနိုင်ငံလုံးကဖြတ်စီမယ်။နောက်ဆုံးကြတော့ तू က၃ရက်ကိုရွေးလိုက်တော့ဟိုးတရက်ချင်းတဲမှာလူဒီအားလုံးကာလနာယောဂနဲ့ဟိုမှာလဲလူတီကျွန်တော်တို့ကိုဗစ်တုန်းကနော် Facebook တက်တိုင်းတက် RIP RIP ထဲ့ဖို့ပဲရှိတယ်လို့ဟိုမှာလဲဘယ်နှယောက်တီလဲတော့လူဘုံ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 သိနေတယ်အဲ့ဒီချိန်မှာသူကလဲတက်ကဲနောင်တရပြီးမှအဲ့ဒီမိုရယာတောင်ရှိတဲ့နေရာကိုရောက်သွားတဲ့အခါမှာဖျားသခင်ကောင်းကင်တမန်ကိုသူမြင်တဲ့အခါမှာနောင်တကြီးစွာနဲ့သူဆုတောင်းခဲ့တဲ့အရာနော်ရှမောဓမ္မဇာဇဝင်ဒုတိယဆောင်အခန်းကြီး24အငယ်16 second တစ်ချက်လောက်ကျွန်တော်ဖတ်ပါမယ်သူအခါကောင်းကင်တမန်ဒီယိုဘီတိလိုအာယောနာဤကောင်းနေတဲ့လင်းအနားမှာရှိ၏လူတို့ကိုတန်ခတ်သောကောင်းကင်တမန်ကိုဒါဝိဒ်သည်မြင်သောအခါအကျွန်ုပ်မားပါပြီဒုစရိုက်ကိုပြုတ်မိပါပြီဤသူတို့မူကားအပေတို့ပြုမိပါသည်။လက်တော်သည်အကျွန်ုပ်နှင့်အကျွန်ုပ်ဆွေမျိုး၌ရောက်ပါစီတော်ဟုထာဝရဘုရားအားတောင်းပါလေ၏။ဒါဝိဒ်ကသူ့ရဲ့လူတွေတယောက်ပြီးတယောက်သူဟောအလုံးလိုက်အများဖွဲ့လက်ဖွဲ့တည်သွားတဲ့အခါမှာကိုရောဤလူတွေကဘာမှမသိပါဘူး။သူတို့ပြစ်မာတယ်မဟုတ်ပါဘူး။ပြစ်မာတာကကျွန်တော်ပါကိုရောသူစရဲလုံးမိတာကျွန်တော်ပါသူတို့ကိုမတတ်နဲ့တော့လွတ်ချင်ခွင့်ကိုပြောမာတော့သူကကျွန်တော်ပဲဖြစ်တယ်ကျွန်တော်နဲ့ကျွန်တော်အိမ်သူအိမ်သားအလုံးကိုတရားရှင်ပါဒီကပြည်သူပြည်သားတွေဒီဒုက္ခတွေကဒီသီပြီးကနေလွတ်ချင်ခွင့်ကိုပေးပါလို့ဆုတောင်းတဲ့အခါမှာဖယားရှင်ကအဖေပြီးမှကောင်းကင်တမန်ကသူ့ရဲ့လက်ကိုပြန်ယုတ်ပြီးမှမတည်တော့ဘူးယောဂဘေးကနေလွတ်ချင်ကိုဖယားကိုတခင်ကပေးတဲ့အခါမှာအဲ့ဒီနေရာမှာပူဇော်လိုက်တယ်ဘုရားသခင်ကအဲ့ဒီပူဇော်တဲ့နေရာမောရတောင်ပဲဖြစ်တယ်အာဗြဟံကသူ့သားကိုပူဇော်တဲ့တောင်အဲ့ဒီနေရာမှာဒါဝိဒ်ကတခါပြန်လဲပြီးမှပူဇော်တယ်အဲ့လိုပူဇော်တဲ့အခါမှာသူပြောလဲဆိုတော့အာယောနာအရှင်မှာ
ငါဖះကိုပူဇော်ခြင်းလဲလို့ပြောအာယောနာကဟာငါမှာနွားလည်းရှိတယ်အဲဒီဒီနွားနွားဟောထုံတစ်သားတွေလည်းရှိတယ်ဟာစီတင်းအာဘယင်ကြီးကြိုက်တလူလို့ငါလှူလိုက်မယ်ဘာမှဖူခပေးစရာမလိုဘူးလို့ပြောတဲ့အခါမှာတောက်ကမဟုတ်ဘူးတဲ့မဟုတ်ဘူးတဲ့မောရတောင်မှာကိုးကွယ်တဲ့လူတွေကတော့ပြီးဆက်မှုရှိတယ်ဟာလေလုယာတို့ဘာပြောလဲဆိုတော့အာခုနကကျွန်တော်တို့ဖတ်တဲ့ကျမ်းကိုအငယ်24မှာကိုငွေမကုံပဲငါ၏ဖရာသခင်သာရဖရာအာမင်းစုရာရစ်ကိုငါမပူဇော်လူဟာလေလုယာကိုးကွယ်ခြင်း၌ကျွန်တော်တို့ကိုဖရာရှင်ကစစ်ဆေးတဲ့အခါမှာဟာဆိုင်ကမှမရှိတာဒါနဲ့မရဘူးเนาะအခုကြပြီးတယ်လို့မရှိဘူးစင်ကြမ်းများများရှုံမှတော့ဒါဝိတ်ကဘာပြောလဲငါပိုက်ဆံမကုံပဲနဲ့ငါကြည်ကျင်နဲ့ငါမသွားပဲနဲ့ငါမမကူကွယ်ချင်ပါဘူးအဲ့လောက်အထိမူရယတောင်မှာစုတောင်းခြင်းကိုးကွယ်ခြင်းနဲ့ဘုရားသခင်ကကျွန်တော်တို့ကိုစမ်းစစ်တဲ့အခါမှာကျွန်တော်တို့ကဒါဝိတ်ကတော့ငါပိုက်ဆံကိုမကုံပဲနဲ့အဖေအကောင်ကမချီမမမကူကွယ်ဘူးတဲ့ဖရားသခင်ကကျွန်တော်တို့အားလုံးကိုလည်းဒီနေ့အရာဒီအရာအားလုံးကိုကျွန်တော်တို့ကအာစင်ခေါ်မှုတစ်ခုဖရားရှင်ကပေးလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟာလေလုယာအဲ့ဒီအပစ်အလုံးထွေးတော့ကိုဒါဝိတ်ကပြစ်မာမိဖို့ရအတွက်ကျမ်းစာတနေရာမှာအသည့်အလင်းဖော်ပြထားတယ်စာတန်ကသူ့ကိုသွန်းအားပေးတယ်တိုက်သွန်းတယ်တဲ့ခင်ဗျာလူဦးရေရေတွက်ကြည့်လိုက်လေခင်ဗျာဘယင်ပဲခင်ဗျာကိုမိခိုတဲ့လူဆယံကောက်တာဘာအဖြစ်ရှိလို့လဲလှုပ်ချမ်းစာတန်ကသူ့ကိုစွတယ်တဲ့ကျမ်းပိုက်ဟုတ်ဖတ်ပါမယ်နော်ဓမ္မစာစဝင်ချုပ်ပထမဆုံးအခန်းကြီး23အငယ်7မှာနောက်တစ်ပံစာတန်သည်ဣသရေလအမျိုးတပည့်၌ထရွေဣသရေလအမျိုးသားတို့ကိုရီတွတ်စေခြင်းကဒါဝိတ်ကိုတိုက်သွင်းလေ၏ဟုတ်ပြီဖရာသခင်ကကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးဖို့ရာအတွက်စာတန်ကိုအသုံးချတတ်တယ်အဲ့ဒါပြဿနာကျွန်တော်နဲ့ခင်ဗျားတို့အနေနဲ့เนาะဖရာသခင်ကျွန်တော်တို့ယုံကြည်ခြင်းကိုကိုယ်ွယ်ခြင်းနဲ့ပတ်သက်ပြီးမှစုံစမ်းဖို့စစ်ဆေးဖို့ဖြစ်လာတဲ့အခါမှာဖရာသခင်ကိုယ်တိုင်မဟုတ်တော့ဘူးเนาะစာတန်ကိုယ်တိုင်ခွင့်ပြုလိုက်တယ်အဲ့ဒါကိုကျွန်တော်တို့နိုင်ဖို့ဖြစ်တယ်ဟာလေလုယာမနိုင်လို့ကတော့ကျွန်တော်တို့သွားပြီဖရာသခင်ကကျွန်တော်တို့ယုံကြည်ခြင်းကျွန်တော်တို့ခရိယာအတ္တကိုစမ်းစစ်တယ်လို့ကျွန်တော်တို့ခဏခဏပြောတဲ့အခါမှာဖရာသခင်ကကျွန်တော်တို့ဘယ်အတိုင်းသာတိကျွန်တော်မှာယုံကြည်ခြင်းရှိတယ်ဆိုတာဖရာသခင်မသိလို့မဟုတ်ဘူးစုံစမ်းတယ်လို့ကျွန်တော်တို့ပြောတဲ့အခါမှာကျွန်တော်တို့အရင်အချင်းအားလုံးဘုရားသခင်ကိုကိုကိုသိတာတဲ့ဘုရားရှင်ကပူသိတယ်။အာမင်။သိကိုသိနေတာဖြစ်တယ်။ तू आर omniscient ဆိုတဲ့အရာခတ်သိမ့်ကိုသိနိုင်တော့ပညာကိုဘုရားသခင်နဲ့ရှိတာဖြစ်တယ်။အတိတ်ကိုသိတယ်၊ပစ္စုပန်ကိုသိတယ်၊အနာဂတ်ကိုသိတယ်။အားလုံးကိုသိတယ်။ဘာဖြစ်လို့ तू သိသိကြီးနဲ့ဘာဖြစ်လို့ဆုံးစားနေတယ်လေသူမှာဖရာသခင်မှာရည်ရွယ်ချက်ရှိလို့စစ်ဆေးတာဖြစ်တယ်အထူးကျွန်တော်ရရှိထားတဲ့ဖရာသခင်ဖွင့်ပြချက်ကအဲ့ဒါပဲဖြစ်တယ်ဘာဖြစ်လို့ဖရာသခင်ကစာတန်ကိုပါတုံးပြီးမှကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုအမဲရန်ဆန်းစစ်ရှစ်ဆင်းနေတယ်လေဖရာကမသိလို့လားဖရာသခင်ကတော့သိတယ်ကောင်းကောင်းသိတယ်နံပါတ်၁ဖရာသခင်ကကျွန်တော်တို့ရဲ့ယုံကြည်စက်ကပ်မှုကိုဘလောက်ခိုင်မာတယ်ယုံကြည်ခြင်းဘလောက်ရှိတယ်လဲဖခင်အပေါ်မှာဘလောက်သစ္စာရှိတယ်လဲဆိုတာစာတန်ကိုသိစေခြင်းလို့အာမင်စာတန်ကဘာမှမသိဘူးအဲကြောင့်စာတန်ကသိဖို့ရအတွက်စာတန်သိဖို့ရစာတန်ကိုယ်တိုင်ကိုရှုံဆန်းခိုင်းတာဖခင်ကတော့သိတယ်ကျွန်တော်ကိုကောင်းကောင်းသိတယ်ဒါပေမဲ့ကျွန်တော်အထဲမှာရှိတဲ့ဖျားကငါကူးစားတဲ့ယုံကြည်တဲ့အရာအလုံးကိုစာတန်ကိုပြခြင်းလို့ဟာလေလုယာစီလလိုက်တာဖြစ်တယ်ဒုတိယချက်က
ကျွန်တော်ရဲ့ယုံကြည်ခြင်းကျွန်တော်ရဲ့အတ္တတာဘယ်အတိုင်းအတာထိရောက်နေပြီလဲဆိုတာကိုယ်ကိုယ်ကိုကသိဖို့ရန်အတွက်ကိုယ်ကိုယ်တိုင်ကနားလည်သဘောပေါက်နိုင်ဖို့အတွက်ဘုရားသခင်ကတော့သိတယ်ကျွန်တော်တို့ကကိုယ်ကိုယ်ကိုမသိတာပြဒနာအဲ့ဒါကျွန်တော်တို့ကသိဖို့ရန်စာတန်ကိုခွင့်ပြုပြီးမှစုံစမ်းပြီးခိုင်လိုက်ပြီတယ်နံပါတ်3ချက်ကကျွန်တော်တို့မာမာနမထောင်လွားမိဖို့ရန်အတွက်ဘုရားသခင်ကကျွန်တော်တို့ကိုစာတန်ခွင့်ပြုပြီးမှကျွန်တော်တို့ကိုစုံစမ်းနောက်ဆက်နေတာဖြစ်တယ်။နားလည်တော့သူအားလုံးကိုဘုရားရှက်ထူကောင်းကြီးချပေးပါစေ။ကျွန်တော်အထူးယုံကြည်တာဖြစ်တယ်။အခုကျွန်တော်တို့ဘုရားကြောင်းကိစ္စကိုလည်းဘုရားသခင်ကခွင့်လို့ခွင့်ပြုလို့စာတန်ကခဏလေးဝင်နောက်တာဖြစ်တယ်။ဘယ်ထဘုရားအသင်းသူတင်းသားတွေကအတူတကွဝတ်ပြုကိုးကွယ်ခြင်းကိုဘယ်လောက်တန်ဖိုးထားတယ်လာစစ်စစ်နေတာဖြစ်တယ်ဖယားသခင်ကတော့တည်တယ်စာတန်ကိုပြချင်တာနော်ဒါကြောင့်ကျွန်တော်ပထမတော့ဟောတကွတော့ခုတွားရအောင်ကျွန်တော်ဆုံးဖြတ်ချက်ချနိုင်တာချရဲတာကအဲ့ဒီအချက်ဖြစ်တယ်အခုကဟိုမှာလဲစင်ပြပါတယ်ဒါပေမဲ့နိုင်ငံရဲ့ခြေနေရပေါ့နော်တနတ်တန်ဖိုးတန်ခဏတော့ဘုံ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 ဖြစ်တဲ့အခါမှာဟိုဖက်တော်ဘုအစဲမပေးမှာစိုးလို့နော်လဲဦးလို့မလားလို့ကျွန်တော်တို့ပထမဆုံးဆွေးနွေးတယ်လဲဦးကွန်တက်တယ်ဖုန်းမရဘူးနောက်ဆုံးကျဘာပဲဖြစ်ဖြစ်ဒီမှာပဲလို့ရအောင်ကျွန်တော်တို့မိုးလဲချုပ်နေပြီအချောင်ကြဘူးကလည်းအချိန်ကမရှိတော့ဘူးဆိုပြီးမှကျွန်တော်တို့ဒီမှာကိုရောက်လုံလိုက်တာဖြစ်တယ်ကျွန်တော်ပြောချင်တာကဖယားသခင်ကဤအသိန်းတော်မှာတင်းအုပ်စရာဖြစ်တဲ့ဟန်ခင်တာကသူ့အသိန်းသူတင်းသားတူတော်စုနဲ့ငါကိုကိုးကွယ်ခြင်းပူဇော်ခြင်းချီးမွမ်းခြင်းကဘယ်လောက်အထိတန်ဖိုးထားတယ်လဲဖခင်သခင်ကတော့သိတယ်စာတန်ကိုသိစေခြင်းလို့ဟာလေလုယာဒီအချင်းတွေကိုကျွန်တော်တို့ရင်ဆိုင်အဲ့ဒါကြောင့်ကျွန်တော်လုံးဝအားမငယ်ဘူးချက်သေးလေးလေးကျွန်တော်တို့ထာဝရဖခင်၌ယဉ်ကျေးလေးလေးဖြစ်ဖို့ရန်ဖခင်ရှာထူကောင်းကြီးချပေးပါစေဟာလေလုယာဒါကြောင့်ဖယားသခင်ကကျွန်တော်တို့ကိုစစ်စည်းတဲ့အခါမှာစာတန်ကိုခွင့်ပြုလိုက်တယ်။အဲ့ဒါကစာတန်ကိုသိစေခြင်းလို့ပေါ့နော်။ဟာလေလုယာ။ခမရဖယားပေးလို့ချစ်တယ်လေ။အာဖယားကြောင့်တော်လို့မရမင်းနဲ့ကျွန်တော်တို့ကပဲနေရတနေရမှာစုပြီးမှအတူတကွကိုးကွယ်ခြင်းတယ်။အဲ့လောက်ထိစန္ဒရှိတယ်ဆိုတာဖယားသခင်ကသိတယ်အဲ့ဒါကိုစာတန်လည်းသိစေခြင်းလို့စာတန်ကြည့်ပါအရုပ်ဒီမှာဟာလေလုယာကျွန်တော်တို့စာတန်ရှိမှာစာတန်ကိုဖယားသခင်ပြခြင်းလို့ဒီအခြေအနေရောက်သွားတာဖြစ်တယ်လို့ကျွန်တော်ဘုရားရှင်ကျွန်တော်ကိုငြိမ်သက်ခြင်းပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာနားလေတော့သူအားလုံးကိုဘုရားရှင်ထူကောင်းကြီးချပေးပါစေကျမ်းစာကိုကြည့်ကြည့်အောင်တယောက်ပြီးတယောက်ကြည့်မယ်တစ်ခုပြီးတစ်ခုကြည့်မယ်ဆိုလို့ရှိရင်ယောဘရဲ့အသက်တာကိုကြည့်ပါ Jobယောဘရဲ့အသက်တာကသူကစုံလင်တော်သူဖြောင်းမတ်တော်သူအကျင့်ဆိုးကိုလုံးဝရှောင်တော်သူဖြစ်တယ်။အဲ့ဒီကြောင့်မစာတန်ကဘုရားသခင်ရှူရောက်လာတဲ့အခါမှာအေးစာတန်တတိထားမိရဲ့လားငါရဲ့လူယောဘသူကဖြောင်းမတ်တော်သူအဲ့လိုပြောတဲ့အခါမှာအေးဆိုပြီးမှစာတန်နဲ့ဘုရားသခင်ကနော်အငြင်းခုံလို့ပြီမှာဘူးမတိဘာမတိပဲနဲ့တနေရာမှာယောဘကစုံစမ်းခြင်းပေါင်းမြောက်များစွာသူခံစားနေရတာဖြစ်တယ်အဲ့ဒီချိန်မှာဖယားသခင်ကစာတန်ဖယားသခင်ကစာတန်ပြောလိုက်တဲ့ကျမ်းပိုက်ကိုပဲကျွန်တော်ဖတ်ပါလားအเจ้าအလုံးကိုကျွန်တော်အเจ้าအရာအလုံးကိုတည်ပြီးသားဖြစ်တဲ့အเจ้าယောဘအခန်းကြီး7အငယ်10မှာထာဝရဖယားကတဲ့ငါ့ဤကြောင့်ယောဘကိုဆင်ခြင်ပြီလောမိဘမှာသူနဲ့သူတော်သူတယောက်မျှမရှိစုံလင်ဖြောင်းမပီဤဖယားသခင်ကိုကြောက်ရွံ့တော်သူမကောင်းသောအချင်းကိုရှောင်တော်သူဖြစ်သည်ဟုစာတန်အမိန်တော်မူဤဖယားသခင်ကစာတန်ရှိမှာဂုံယူဝန်ကြွားပြီးမှငါကိုချစ်တယ်ငါပမသစ္စာရှိတယ်လို့ခမရသိရဲ့လားစာတန်ကအဲ
เนี่ยกองจี้พี่แล้วว่ะถ้าสู้ยินลุกไล่ฉะนั้นอารมณ์ก็ตีพี่ตาเนาะตะยะชินเดมาตุตาตมีดิแล้วส่งไปสมอ๋อตะคู่พี่ตะคู่ส่งๆๆนาวส่งจ่าတော့ตูก็พยาโกโกกวยจนลงว่าไม่เป็ดปูดูท่าไปมาเจซูรอฉิมวนไล่ได้แหฮาเลลูยาพยาทะคินก็ไปเลยพยาทะคินก็เปลี่ยนเลยยกติ้งเลยพยาทะคินกูอาฉิมวนมั้ยကိုွယ်ချင်းနဲ့စုံစမ်းချင်းဝင်လာတယ်အဲ့ဒါကစာတန်ကိုတိစေချင်းလို့เนาะအခန်းငယ်အခန်းကြီးနဲ့အငယ်သုံးမှာဘုရားသခင်စာတန်ဒုတိယကြိမ်ပါပြောလဲဆိုတော့ထာဝရဘုရားကလည်းငါ့ကြောင့်ယောဘကိုဆင်ချင်မိပြီလောမိဘမှာသူနဲ့တူတော့သူတယောက်မြမယ်ဆိုဆုံးလင်းဖြောင်းမှတ်တော့ပြီဘုရားသခင်ကိုကြောက်ရွံ့တော့သူမကောင်းတော့အချင်းကိုရှောင်တော့သူဖြစ်၏အကြောင်းမရှိဘဲသူ့ကိုဖျက်ဆီးစေခြင်းကတင်းတင်းငါ့ကိုတိုက်တွန်းတော့လဲသူဒီဖြောင့်မတ်သောသဘောကိုဆွဲလန်းလျက်နေဒီကိုစာတန်အမိန်တော်မူ၏။ယောဘဘလောက်ဖျားသခင်၌တစ္ဆာရှိတယ်ဆိုတာဖျားသခင်ကတော့သိတယ်။ဂုံယူတယ်။ဒါပေမဲ့စာတန်ကမသိတဲ့တကြောင်။နင်းသိအောင်မင်းကိုယ်တိုင်သွားစုံစမ်းဆိုမှခွန်ပြူလိုက်တာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ကြုံတွေ့နေရတဲ့စာတန်ကိုဖျားရှာခွန်ပြူတဲ့အရာကိုယ်ရောမတိဘူးလားကိုရောမမြင်ဘူးလားမဟုတ်ဘူးကိုရောတိလုံးတယ်တိလုံးလုံးဒါပေမဲ့ကိုရောကဗာပြခြင်းတယ်တင်ဖျားဘလောက်ငါဤသူကငါကိုဘလောက်အထီယုံကြည်စောက်ကင်ထားတယ်လဲစာတန်တိဘူးရာစာတန်ကမြင်ဘူးရာအတွက်စာတန်ကိုပဲခွင့်ပြုတာဖြစ်တယ်ဟာလေလုယာဝေါဟာလေလုယာဒုတိယပုဂ္ဂိုလ်ကိုကျွန်တော်ကြည့်ရအောင်နော်ရှိမွန်ပေတရုသူကတကယ်ကဲနေတယ်နော်။ဟောသူကယုံကြည်ချက်အားကြီးတယ်လို့လို့ကိုရောဤလူတွေထွက်သွားရင်လည်းငါလုံးဝမထွက်ဘူး။ကိုရောနဲ့သူထောင်တဲ့ကိုလည်းဝန်မယ်။ဟဲသူကသူမသိရှာဘူးနော်။သူရဲ့ယုံကြည်ချက်ကတကယ်ကြီးမားတယ်လို့ကိုထင်နေတာ။ခမည်းကကိုအချင်းကြီးကိုမတုံ့တတ်တဲ့ပုံကူဖြစ်တယ်ဆိုပြီးမှယေရှုကသူ့ကိုပြောလိုက်တဲ့စကားနော်ရှင်လူကခရစ်ဝင်ခန်းကြီး22နှစ်အငယ်32နှစ်ကိုကျွန်တော်ဖတ်ပါမယ်နော်တပံယေတပံဖယားသခင်ကရှေးမုံစီမုံဂျုံဆန်ကိုစံခါနဲ့စကာနဲ့ခြတကယ်တော့စာတန်ဒီတင့်ကိုခြရမယ်အကြောင်းအခွင့်တောင်းတဖြစ်၍တင်းဤယုံကြည်ခြင်းစိတ်မပြတ်စေခြင်းငါတင့်အဖူငါဆုတောင်းပေး၏တင်းဒီတတိယပြန်လာသောအခါတင်းငယ်ကိုများကိုတည်ကြည်စီလောဟုတ်ပြီနော်ခုနကဘာဖြစ်လို့ဘုရားသခင်ကစုံစမ်းနောက်ဆက်ခြင်းကိုရင်ခိုင်းရင်ဆိုင်ခိုင်းတယ်လဲဆိုတာကိုယ့်ရဲ့ယုံကြည်ခြင်းဘုရားသခင်မသိတာမဟုတ်ဘူးဘုရားသခင်အသိနဲ့နံပါတ်1စာတန်ကကျွန်တော်တို့ယုံကြည်ခြင်းကိုတာ၍သိရှိပြင်းနိုင်တည်နိုင်ဘူးဒုတိယချက်ကကိုတိုင်ကလည်းပီတရုကဲတော့เนาะကျွန်တော်တို့တခါတလေပြင်ပေါ်မဟုတ်ခေါ်ရောအိုးဖျားရှင်ကောင်းမြတ်ပါတယ်အော်ခြားသက်ရှင်နေလူတွေကိုကျွန်တော်တို့စိန်ခေါ်ရဲတယ်เนาะနေပြဒနာထဖျားသခင်ပူကြီးမာတယ်ကိုတိုင်ကြုံတဲ့အခါမှာဖျားသခင်ကိုရှိရရှိပါမလားကိုကျွန်တော်တို့ကိုရဲ့ level ကိုရဲ့အခြေအနေကိုတိငားလိုက်နိုင်ဖို့အတွက်လည်းတခါတလေစာတန်ကိုခွင့်ပြုတတ်တယ်ပြီးရင်ကျွန်တော်မာမာနမထောင်လွားမိဘူးရာအတွက်လည်းစာတန်ကိုခွင့်ပြုတယ်ဆိုတာအခြားစုံစမ်းချက်ကိုကျွန်တော်မရှိဘူးတော့စာတန်ဆိုတဲ့စကားလုံးပါတဲ့စုံစမ်းနောက်ဆက်ချက်ကိုကျွန်တော်နိုင်ထုတ်ပြီးမှဘုရားသခင်ကျွန်တော်ကိုပေါ်ပြတဲ့ခွန်အားပေးတဲ့အရာကိုပဲကျွန်တော်ပြောပြတာဖြစ်တယ်နောက်တယောက်ကရှင်ပေါလုနော်သူပါရတိတုပုံတိသူ့ဝိညာဉ်နဲ့ကောင်းကင်သုံးထပ်တိဘုရားရှင်ကသူ့ကိုခေါ်ပါတယ်။ဩဘုရားကျေးဇူးတော်နဲ့ပတ်သက်ပြအကုန်ပြတယ်နော်ယေရှုသက်တော်ချိန်မှာသူယေရှုနဲ့တခါမှမတွေ့ဘူးစကားဒါပြန်အဲ့ဒီအချိန်ကြီးအားလုံးကိုလည်းပြတယ်။နောင်လာမဲ့ဖြစ်ရလေရအားလုံးကိုပြတယ်။နော်ကောင်းကင်တိနေမိသူအားလုံးမြောက်များစွာဝန်ကြွားနိုင်လောက်အောင်ဖရာသခင်ငါ့ကိုပေါ်ပြတဲ့အရာကနဲတဲ့အရာမဟုတ်ဘူးလို့
သူဟာပြောတယ်။နောက်ဆုံးကြတော့ကျမ်းစာ Corinthu ဩဝါဒစာဒုတိယဆုံးအခန်းကြီး7နဲ့အငယ်9မှာသူပါပြောတယ်လဲဆိုတော့ငါခံရသောဗျာဒိတ်သည်အလွန်ထူးမြတ်၍ငါသည်ထောင်လွားသောစိတ်မရှိစေခြင်းငါငါကိုတန်ခတ်တော်စာတန်ဤတမန်သည်ဟုတော်ငါကို၌သိုးသောသို့ကိုပေးတော်မူ၏တခါတလေစာတန်မာနာကိုဖျားရှင်ကခွန့်ပြုတ်လိုက်တဲ့အခါကျွန်တော်တို့မာမာနာမထောင်ပါဘူးမကဲသွားဘူးတခါတလေကျွန်တော်တို့ကပူပြီးကဲပြီးမှဖျားကိုကူးပွေခြင်းနဲ့ချီးမွမ်းခြင်းနဲ့ထက်ဘေးနာလိုတစ်ချိန်လုံးကံကွက်တဲ့လူကဟာတိုက်တော့အဖင်ကျွန်တော်ကတာကျဲဆုံးမအောင်မကြောက်ဘူးကွာအဲ့လူမျိုးနဲ့ကျွန်တော်လုံးသက်တယ်ဒါပေမဲ့ဖရာသခင်ကပေါ်လူကိုမာမာနမတက်အောင်ဖရာသခင်ပေးလိုက်တဲ့ကောင်းချီးတာကြီးမာလုံးနဲ့အဲ့ဒီဟာနေသူမာမာနမတက်မှုဘူးရစာတန်ရဲ့တမန်ကိုဒုက္ခနာရောသူကသူဆုတောင်းခုတော့ချက်မှချင်းပေးပါသုံးချိန်ဆုတောင်းတယ်သူရဲ့၃ချိန်ဆုတောင်းခြင်းနဲ့ကျွန်တော်၃ချိန်ဆုတောင်းခြင်းကိုလုံးဝမနိုင်နဲ့နော်တက်ကဲမရမကနော်နှလုံးသားအားလုံးကိုညှိထုတ်ပြီးမဆုတောင်းတယ်သုံးချက်ဘုရားသခင်ကငါ့ရဲ့ခြေစူတွေတဲ့အဖို့လောက်ပြီးဒီအိုးငါမဝါချွားမိဖို့ရာအတွက်ငါမအားနဲ့ချက်ဆုကိုပေးလိုက်တယ်အဲ့ဒီအရာအတွက်ငါကျေးဇူးတော်ချီးမွမ်းမယ်။ဟာလေလုယာ။အာမင်။ဘုရားသခင်ကကျွန်တော်တို့ကအဲ့ဒီအတိုင်းစုံစမ်းတဲ့အခါမှာဘုရားသခင်ကပြခြင်းနဲ့တုံတင်ခြင်းတဲ့အရင်ဒီအရာ၃ချက်ကိုတော့လုံးဝမမိကြနဲ့။ဟာလေလုယာ။အာမင်။ဘုရားသခင်ကကျွန်တော်အတွက်ပေးတဲ့ဒီယခုကျွန်တော်ကြုံတွေ့နေရတဲ့အရာပေါ်မှာဘုရားသခင်ကျွန်တော်ကိုဖွင့်ပြတဲ့အရာပဲ။ကျွန်တော်ဒီအရာကိုတက်တည်ပြန်ခံဖို့ရကျွန်တော်ဒါစိတ်လို့ရှားနေတာဖြစ်တယ်။ဟာလေလုယာ။တယောက်ရှိသေးတယ်နော်တခင်ယေရှုကလည်းတန်ရှင်တော်ဝိညာဉ်တော်ကစာတန်ဤသွေးဆောင်လက်ဖျားဖို့ရန်ဝိညာဉ်တော်ဖျားကသူ့ကိုခေါ်သွားတယ်လို့ကျမ်းစာထဲမှာကျွန်တော်တွေ့ရှိရတယ်အဲ့ဒါဘာအတွက်လဲဘာအတွက်လဲဆိုတော့စာတန်မာနကအစကတည်းကနေစပြီးမှယခုနောင်ဘဝအထိကိုးကွယ်ခြင်းကိုတဲ့ကိုဖျားတဲ့လုံးဝမပေးဘူးဆိုတာစာတန်ကိုသိစေချင်တာနော်စာတန်ကအကြံပိုက်ကိုပဲဖိုင်ရအောင်နော်ရှမသက်ခရုဝံခန်းကြီး၄အငယ်၁မှာသူအခါမာနတီစုံစမ်းသွေးဆောင်ခြင်းကိုခံစီနေအကြောင်းဝိညာဉ်တော်သည်ယေရှုကိုတော်တော်ပို့ဆောင်တော်မူ၏နော်စာတန်ဤသွေးဆောင်ဖို့ရန်ဝိညာဉ်တော်ကသူ့ကိုခေါ်သွားတာဖြစ်တယ်။စာမေးပွဲဖြစ်ဖို့ဖြစ်တယ်။ဘုရားသခင်သူ့ကိုတည်သလား။တည်တယ်။သူဘုရားသားဖြစ်တယ်သူ့ကိုသူလည်းတည်တယ်။ကိုးကွယ်ထိုက်တဲ့ကိုးကွယ်ရမယ့်ပုံကဘသူပဲွားဆိုတာတည်တယ်။ဒါပေမဲ့စာတန်ကမတည်တဲ့သူစာတန်ကိုပြခြင်းလို့နော်။စုံစားနောက်ဆက်ချင်းတုံကိုရဲ့နောက်ဆုံးမှာနော်မာမာနာတည်တဲ့အငယ်ရှိကနေဆက်တဲ့ပြမာမာနာဒီယေရှုကိုအလွန်မြင့်လာစွာသောတောင်ပေါ်သို့ဆောင်၍ဤလောက၌ရှိသမျှသောတိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့ဤဘုံစည်းစိမ်ကို၎င်းကြညွန်၍ကိုတော်သည်ငါကိုငွန့်ပြက်ကိုးကွယ်လျင်အခုပြလေသမျှတို့ကိုငါပြီးမည်ဟုဆိုလေ၏စာတန်ကယေရှုရှင်မှာဒီဟာကိုကိုကိုလိုက်ပါကိုကိုစားဒါဒီအားလုံးကိုအပီးလိုက်မယ်ကိုကိုချင်းနဲ့ဆုံစားနေအဲ့ချိန်မှာယေရှုကဘာပြောလဲယေရှုကလည်းအချင်းစာသာငါနောက်တော့ဆုတ်တော့တင်ဤဖရာသခင်ထာဝရဖရာကိုကိုကိုရမယ်ထိုဖရာသခင်ကိုတာဝတ်ပြုရမယ်ကျမ်းစာလာဒီဟုတ်မိန်တော်မူသောအခါမာနဒီအထံမှထွက်သွား၍ကောင်းကင်တမန်ဒီချင့်ကပ်၍ယေရှုကိုလှုပ်ကျွေးနေတာဖြစ်တယ်။ဟုတ်ပြီယေရှုကစာတန်ဖျားသခင်စုံစမ်းခိုင်းတာကစာတန်နဲ့အပေါ်မှာကိုးကွယ်ခြင်းပဲတော့ခါမှရမှာမဟုတ်ဘူး။ငါဖျားခဲ့တော့နင့်ကိုးကွယ်ခြင်းခံကျင်တာတစ်ချိန်လုံးတစ်ချိန်လုံးကြိုးစားနေ
ငါမပေးဘူးတင်မရဘူးတင်ရဲ့နားကိုယ်တိုင်ကကြားဖို့ရန်ဆိုပြီးမှယေရှုစီကိုစာသားရှိလို့ပြီးမှကိုယ်ွယ်ခြင်းနဲ့စံတက်ခိုင်းတာဖြစ်တယ်ဖယားသခင်ကစာတန်ကိုဆုံးမခြင်းလို့တာပဲဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ဒီပါပြဒနာမိတ်ဆွေနေနဲ့ကြုံတွေ့နေရတယ်ဘာအခက်ခဲရှိတယ်လဲဟာအဆုံဆောင်ခြင်းကိုကဒီဆုံဆောင်ခြင်းကိုကျွန်တော်နိုင်ဖို့ဖြစ်တယ်ဟာလေလုယာနိုင်ကိုနိုင်ဖို့ဖြစ်တယ်စာတန်ကိုအဆုံးမပေးနဲ့ကာယင်းနာနဲ့ယူရရှာကာရုတ်ကအဲ့ဒီစာတန်ကိုအရှုံးပေးလို့ဖျားသခင်နဲ့ထာဝရအကင်းကွာသွားတာသူနည်းလကောင်းမကျွန်တော်တို့ကိုလည်းစမ်းစစ်ခြင်းကိုခံရတဲ့အခါမှာကာယင်းနာကဲတော့မဖြစ်ကြနဲ့ယူရရှာကာရုတ်ကဲတော့မဖြစ်ကြနဲ့ကာယင်းနာနဲ့သူ့ရဲ့ငေအာဘီလာတို့အသက်တာကျွန်တော်တို့ဟုံးဆဲမှာကျွန်တော်နင်းငယ်ဖဲ့ပြီးမှပြောမယ်ဆိုတဲ့အာပြောခဲ့ပြီးပြီနော်အာဒာနဲ့အေဝအပစ်နိုင်ကြပြီးမှအပစ်သားဖြစ်ပြီးနောက်ပိုင်းမှာဖယားသခင်နဲ့သူတို့ကပြန်လဲတက်မြက်လာခဲ့တယ်ဖယားသခင်ကသူတို့ရဲ့အပစ်အလုံးစုံကိုစေချောပြီးမှခွန်လွတ်ပြီးတယ်တရေကိုဝတ်ဆင်ပြီးတယ်တရိษအကောင်တယောက်ကိုအသွေးတွန်းချင်းကိုခံရတယ်ဖယားသခင်နဲ့သူတို့ကတဲ့မပေးသွားပြီအဲ့ဒီနောက်မှပထမအဦးဆုံးစုံစမ်းခြင်းကအာဒာနဲ့အေဝါရဲ့သားတယောက်ပေါ်မှာကိုးကွယ်ခြင်းနဲ့ပဲဘုရားရှင်ကစစ်ဆေးတဲ့အခါမှာကာယနာကစာတန်ရဲ့လက်ဖျားပြီးမှကြသွားတာပြီးမှဘုရားသခင်ထံကနေထူထွက်သွားတယ်လို့ကျွန်တော်စံစာထဲမှာသိရှိရတယ်နော်စံစာကိုကျွန်တော်ကြည့်တဲ့အခါမှာနော်အာဟေဘီယာကျမ်းစာထဲမှာကာယနာထက်ဂါဗီလာကကောင်းသောပူဇော်ခြင်းကိုယုံကြည်ခြင်းအဖြစ်ပူဇော်ရတယ်။ဟာလေလုယာ။ယုံကြည်ခြင်းနဲ့ကြားနာခြင်းအဖြစ်ဖြစ်တယ်။ကြားနာခြင်းအကြားနာခြင်းနဲ့ဘုရားသခင်နှုတ်ကပတ်တော်ဖြစ်တယ်။ကာယနာနဲ့ဂါဗီလာကကိုးကွယ်ခြင်းနဲ့ပတ်သက်ပြီးမှသူ့ရဲ့ဖခင်ဇာနဲ့သင့်အားလုံးကြားပေးတာဖြစ်တယ်။ဒါပေမဲ့ကာယနာကအသွေးမပါဘဲနဲ့ကိုကွယ်တယ်ဒါပေမဲ့အာဘိလကတော့အသွေးနဲ့ကိုကွယ်တယ်ဖယားတကံကဂိုင်းနံကိုလက်မခံဘူးဘာဖြစ်လို့အသွေးမှမပါတာဘာဖြစ်လို့လဲအသွေးတွန်းလောင်ခြင်းမရှိအပြစ်ဖြစ်လို့ခြင်းမရှိတာအဲအကြောင်းဖယားတကံကဂိုင်းနံကိုဒုတိယအကြိမ်အခွင့်အရေးတော်မှပေးလိုက်တယ်နော်သူမျက်နှာပြတ်တယ်သူ့ရဲ့ကိုကွယ်ခြင်းကိုဖယားတကံကလက်မခံတဲ့အခါမှာမျက်နှာပြတ်တယ်အဲ့ချက်မှဘုရားသခင်ဘာဖြစ်လို့ကမြတ်မျက်နှာပြတ်နေသလဲတင်ကိုယ်တိုင်လည်းကောင်းကောင်းလုပ်မယ်ဆိုရင်အခွင့်အရေးမရဘူးလားယခုအချိန်၌တကားဝမှာသူတငယ်ကဝတ်ထားအစင်သင့်ရှိတယ်အဲ့ဒီအတူနဲ့ပြန်ပူဇော်လိုက်ပါလို့ဘုရားသခင်ကဒုတိယ chance second chance ပေးလိုက်တာဖြစ်တယ်နော်ကျမ်းပိုက်ကိုကျွန်တော်ဖတ်ပါမယ်တင်ဒီကောင်းမွန်စွာအာကဘာဝကြအခန်းကြီးလေးအငယ်ခုနှစ်တင်ဒီကောင်းမွန်စွာပြုလျင်အခွင့်မရသလားကောင်းမွန်စွာမပြုလျင်အပစ်ဖြစ်သောရစ်ကောင်တီတကားနာမှာဝက်လက်ရှိ၏နော်သူတရားခွင့်ရေးပေးလိုက်တယ်သူကမွေးမြူရေးကိုမလုပ်ဘူးသူမှာတရိษာမရှိဘူးဘုရားသခင်တယ်အစင်တင်ထောက်ပံ့ပေးမှာတကားဝနာမှာသူ့တငယ်ကိုထားထားပေးတယ်အပိကတင်းကိုနိုင်ဖို့ရန်စူးစမ်းနေတယ်နော်အဲ့ဒါကိုခမည်းနိုင်ဖို့ဖြစ်တယ်မင်းနိုင်ဖို့ဖြစ်တယ်ညစိတ်ပြောင်းပြီးမှစိတ်နှလုံးအတွေ့ခေါ်ပြောင်းပြီးမှအဲ့ဒီသူ့တငယ်နဲ့မပူဇော်ဘူးဆိုရင်အပိကတင်းကိုနိုင်သွားမှာနော်တတိထားဒါပေမဲ့သူကအဲ့ဒီသူ့တငယ်နဲ့ပူဇော်ချက်ကိုလုံးဝလက်မချဘဲနဲ့ตุ้งหีโกเป้ขอตวาบิมาตอมาตุ้งหีโกตัดปิดไล่ดาบิดาจองจุนเราโกกวยในญามาคริสต์ดอเยชูพะยาอะตวยดอตู้ตงเหรอเยโกกวยชิงโกจุนเรากะดีนี้อะทีฮาเลลูยาจุนเราตู้ตงเหรอเยชูผิดเนาะลิวากาไรมาเอดิโมระตองเนี่ยนอกซงอะเจ็บเปียวจินเน
မောရယတောင်၌ဆောလမုန်မင်းကြီးအကြောင်းအခုဘယ်သူဒီလဲအာဗြဟံပြည်ရင်ဒါဝိအခုဒါဝိရဲ့သားဆောလမုန်ခုနကအာဇောနာရဲ့လေတော်ကမောရယဖြစ်တယ်ဆိုတာဒီကျမ်းပိုက်ကဖြေရှင်းတော်မှာဖြစ်တယ် Second Chronicle သမဇာဇဝင်ထုတ်ဒုတိယဆောင်အခန်းကြီး3အငယ်1ကိုဖတ်ပါနဲ့ဖတ်ပါမယ်ဂျေရုရှလင်မြို့တွင်မောရယတောင်ပေါ်မှာခမဲတော်ဒါဝိအားသာရဖျားထင်ရှားတော်မူသောအယက်ဂျေဘတိလူအာဇောနာဤကောက်နင်းတလင်းကိုဒါဝိပြင်ဆင်ခဲ့ပြီးသောအယက်၌ဆောလမွန်သည်နန်းဆန်သောလေးနှစ်ဒုတိယလနေ့ရောက်ဤတွင်သာရဖရာ၏အိမ်တော်ကိုတေစပုတ်တည်ဤဂျေရုရှလင်မြို့တော်ကြီးမှာရှိတဲ့ပိမှန်တော်ကိုယ်တိုင်အဲ့ဒီမိုရာယတောင်မှာတည်ဆောက်နေတာဖြစ်တယ်။နောက်ဆုံးကမိုရာယတောင်နဲ့ဖရာသခင်တူးတငယ်တော်ယေရှုအနေနဲ့ကျွန်တော်အဆုံးသတ်လို့ချင်းဖြစ်တယ်။အဲ့ဒါကိုကျမ်းစာထဲမှာပိမှန်တော်တောင်ကုန်းလို့လည်းခေါ်တယ်။အဲ့ဒါအာဗြဟံကသူ့သားပူဇော်တဲ့နေရာတောင်မှာဒါဝိဒ်ကလည်းပူဇော်တယ်။သူ့သားဆောလမုန်ကလည်းအဲ့ဒီနေရာမှာပူဇော်ဖို့ဘုရားကိုကိုးကွယ်ဖို့ရန်ပိမာန်တော်ကိုစောက်တယ်။အဲ့ဒီတောင်နဲ့တဆက်သေးမှာအပေါ်ကုန်းမှာရှိတဲ့ဦးကောင်းခုံဆူတဲ့ကာရဏီတောင်ကုန်းပေါ်မှာယေရှုကအတွေ့တော်မင်းမှာကျွန်တော်တို့ပူဇော်ပေးနေတာဖြစ်တယ်။ဘုရားသခင်ကပူဇော်ဖို့ရန်သူ့ကိုယ်သူစီစဉ်ပေးနေတာဖြစ်တယ်။ဒါကြောင့်ခရစ်တော်ယေရှုဖခင်လည်းထိုလက်ဝါးကားတိုင်းเนาะဦးကောင်းခွန်လို့ပြောတဲ့အခါမှာဘိုင်ဘယ်စတဒီတချို့မှာအဲ့ဒီတောင်ကဦးကောင်းပုံစံရှိလို့ဦးကောင်းတောင်လို့ခေါ်တာဖြစ်တယ်လို့ရှင်းပြလိုက်လို့ရှိတယ်လို့ခုနကကျွန်တော်ပြောတယ်လို့အဲ့ဒီမော်ရာယတောင်ကအရင်တုန်းကသင်္ချိုင်းဦးကောင်းခွန်တို့အယူဆတော့ပုံထားတဲ့သင်္ချိုင်းကြီးဖြစ်တဲ့တို့ကြောင့်ဥကောင်းခုံတောင်လို့နာမည်ပေးထားတာဖြစ်တယ်ဆိုအမျိုးမျိုးတော့ဖီအာကွန်မန်ထရီကပြောပါတယ်ဘာပဲပြောပြောအဲ့ဒီတောင်ပေါ်မှာပဲခရစ်တော်ယေရှုဘုရားကအီဇက်အစာတူးတငယ်ပေးတယ်လို့ကျွန်တော်တို့အားလုံးသိရမယ်စာခရစ်တော်ယေရှုဘုရားကလာသိပြီးမှကျွန်တော်တို့ကိုကယ်တင်ခဲ့တယ်သူ့ကိုကိုးကွယ်ကြရအောင်ဟာလေလုယာထာဝရဘုရားကိုပဲကိုးကွယ်ကြရအောင်စာတမနာကိုဖယားရှင်ကကိုးကွယ်ခြင်းအတွက်ကျွန်တော်တို့စုံစမ်းမှုရစီလွတ်တဲ့အချိန်မှာအချက်၃ချက်တော့မမင်းနဲ့တဲ့အားဖြင့်ဖယားသခင်ကစာတန်ပေါ်မှာဝါကြွားလို့ဂုံယူလို့စာတန်ကတဲ့ရဲ့ယုံကြည်ခြင်းကိုသိရှိဖို့ရပြခြင်းလို့ဒီစုံစမ်းခြင်းဒုတိယကတော့ကိုယ့်ကိုယ်ကိုသိဖို့တခါတလေကျွန်တော်တို့ခေါ်အားကြီးဆုံးလို့ထင်နေပြီမယ်ပေတာကဲတော့အောက်ဆုံးမှာကြာနေတဲ့အချိန်လေးဖြစ်တယ်။ကိုကိုကိုတုံ့တက်ဖို့ရန်အတွက်လည်းအီဆောင်ဆန်းချင်းကိုဘုရားရှင်ကခွန်ပြုလိုက်တာဖြစ်တယ်။နောက်ဆုံးကကျွန်တော်တို့ကောင်းစားလာတဲ့အခါမှာကောင်းကြီးရလာတဲ့အခါမှာမာမာနမတက်မှုပြုရန်အတွက်ဆောင်ဆန်းချင်းကိုဘုရားရှင်ကထူထပ်ပေးတာဖြစ်တယ်။ဟာဘာမဟုတ်ဘူး။ကျွန်တော်တို့အရင်တုန်းကဘုရားကြောင့်သွားခြင်းသွားလို့ရတယ်မသွားခြင်းမသွားလို့မရအောင်။ဩတမာတရားအာပုံမှန်တဘာဝဖြစ်တယ်လို့ခံယူတဲ့အရာဘုရားသခင်ခွင့်ပြုမှပဲသွားလို့ရတာဟုတ်တယ်။အော်တာမီလို့ရှင်ကျွန်တော်တို့သွားနေပြီမဲ့သွားလို့မရဘူးသွားမယ်ဆိုရင်ချိတ်ပိတ်အောင်မယ်ကျွန်တော်တို့ရှိနောက်ဆုံးလို့ကွာကိုဘုရားသခင်ပြလာငါတို့နဲ့ဆိုင်နေဆိုဝါချွာလို့မရအောင်မာမာနမတက်မိဘူးရတဲ့ငါခွင့်ပြုမှပဲရတာဖြစ်တယ်နော်ဆိုတဲ့အရာဘုရားသခင်ပြခြင်းလို့လည်းဖြစ်Hallelujah. အချားကောင်းကြီးမင်္ဂလာလဲကျွန်တော်တို့ကိုယ့်ရဲ့အသက်တာနဲ့ပြန်လဲရှင်းချင်းကြည့်ပါနိုင်စင်ကြည့်ပါဖခင်သခင်ကညှောက်များစွာစကားပြောလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်အားလုံးဒီတကွာမတည့်ရပြင်မှာရစ်ဆိုတဲ့ဂုဏ်တော်တခြင်းအပြင်ဖခင်ကိုကိုးကွယ်ပြီးမှဆက်ကပ်ပြီးကျွန်တော်တို့အဆုံးသတ်ဖို့ဖြစ်ပါတယ်လို့